Hello everybody. Okay guys, today I'm gonna give you Verb Collocation Part 3. Okay, ဒီနေ့ကတော့ verb အတွဲလေးတွေရဲ့အပိုင်း3ကိုပြောပြပေးမှာဖြစ်ပါတယ် With the examples. Okay, example လည်းအများကြီးပါမှာပါ Verbs and verb collocations. ဆိုတာက verb ကတမဟုတ် verb တစ်လုံးနဲ့ပဲဖြစ်ဖြစ် verb အတွဲလိုက်ပဲဖြစ်ဖြစ်တွဲပြီးသုံးလို့ရတယ်အရေးကြီးတဲ့ verb ကလေးတွေပါဒီနေ့ကတော့ part 3အပိုင်း3ဖြစ်ပါတယ် Take a break. Take a break. ဆိုတာကခဏခေတ္တအနားယူတာပါ Take a break. အရင်ပြောခဲ့သလိုပဲရှေ့က subject တွေထည့်ပြီးသုံးလို့ရပါတယ် I take a break နော်တမဟုတ် tense တွေကိုပြောင်းလို့သုံးလို့ရတယ်ငါ break ယူမယ် I will take a break အဲ့ဒါမျိုးပေါ့နော် I will take a break ကြိုက်သလိုပြောင်းသုံးလို့ရတယ်ပြောချင်တာအဓိက verb ကိုပြောတာပါနောက်တစ်ခုက take a nap take a nap take a nap ဆိုတာကတော့ခဏအိပ်တာပေါ့နော်တရေတမောလေးအိပ်တာကိုပြောတာပါ take a nap okay count the beats ဒါမှမဟုတ်ရင် tell the beats ဆိုတာဘာလဲဆိုပတိစိတ်ထားကိုပြောတာပါ beats ဆိုတာကအဲ့ဒီဘာလဲဆိုပတိစီလေးတွေကိုပြောတာပါ beats အဲ့တော့ count the beats ဒါမှမဟုတ် tell the beats ပတိစိတ်တယ်နောက်တစ်ခုကတော့ meditate တရားထိုင်တာပါနော်ဒါမှမဟုတ်ဟိုသူ noun လို့သုံးမယ်ဆိုရင် meditation give the sermon ဒါမှမဟုတ် preach the sermon အဲ့တော့ sermon ဆိုတာတရားကိုပြောတဲ့သဘောပေါ့နော်တရားဆိုတာဒီမှာရှိတဲ့ Korean တရားပဲဖြစ်ဖြစ်ပေါ့နော်ဗုဒ္ဓဘာသာဘုန်းကြီးတရားဟောတာပဲဖြစ်ဖြစ်အတူတူပါပဲ give the sermon ဒါမှမဟုတ် preach the sermon ဆိုတာကတရားဟောတယ် okay ဒါဆိုတရားဟောတာရဲ့နောက်တစ်ခုပေါ့နော်တရားကိုပြန်ပြီးနားထောင်တယ်တရားနာတယ်အဲ့ဒါဆိုရင် listen to sermon လို့သုံးပါတယ် sermon play with friends တငယ်ချင်းတွေနဲ့ကစားတယ် okay play with fire ဆိုတာကမီးနဲ့ကစားတယ်အဲ့တော့မီးနဲ့ကစားတာကိုမကြိုက်ဘူးတားမယ်ဆိုရင်ရှေ့က don't ထည့်လိုက်ပေါ့သူက play ဆိုတော့ရှေ့က don't နဲ့တွေ့လို့ရတယ် don't သို့မဟုတ် do not play with fire မီးနဲ့မကစားနဲ့ okay ဒါဆို play နဲ့ဆင်တူနည်းနည်းအသုံးတည့်တဲ့ဟာလေးတစ်ခုရှိတယ်ပေါ့ဒါလေးပေါ့ don't play with me ဆိုတာကငါနဲ့မကစားနဲ့ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာမဟုတ်ဘဲနဲ့သူ့ရဲ့အဓိကဆိုလို့ရင်းကတော့ငါ့ကိုမလှည့်စားနဲ့ငါ့ကိုလာကစားမသွားနဲ့လို့ပြောချင်တာပေါ့နော်ငါ့ကိုမလှည့်စားနဲ့ငါ့ကိုလာနောက်နေနဲ့မကစားနဲ့ငါသိတယ်အမှန်ကိုဆိုတဲ့အဓိပ္ပာယ်နဲ့ပြောတာပါ don't play with me do the laundry ဆိုတာကအဝတ်လျှော်တာပါ wash the clothes နဲ့တူတာပေါ့နော် wash the clothes do the laundry အဝတ်လျှော်တာပါနောက်တစ်ခုက hang up the laundry ဆိုတာကအဝတ်ကိုလှမ်းတာပါ hang up ပေါ့နော်အဝတ်ကိုချိတ်တယ်လှမ်းတယ် fold the laundry ဆိုတာက fold ဆိုတာခောက်တာပါနော် fold the clothes လည်းရတယ်နောက်တစ်ခုကဆိုလို့ချင်း iron the laundry ဒါကတော့ဗာလဲဆိုရင်အဝတ်ကိုမီးဘူးတိုက်တဲ့သဘောကိုပြောတာပါ okay ဒီမှာဆို iron ကိုသူက verb အနေနဲ့သုံးထားတာပေါ့နော် iron ဆိုတာက noun နဲ့ဆိုမီးဘူး verb နဲ့ဆိုမီးဘူးတိုက်တယ် okay ဒါဆိုရပါပြီနော် iron the laundry ကဲဘာလုပ်မလဲဆိုလို့ချင်း collect the rubbish okay rubbish ဆိုတာအမိုက်ပါအဲ့ဒါဆိုအမိုက်တွေကိုလိုက်ပြီးတော့ကောက်တယ်စုတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော် collect ဒီနေရာမှာဆို collect မှာဆိုလို့ရှိရင်တော့ k တန်လေးပါတယ်နော်အဲ့ဒါကိုသတိထားကြည့် collect ဒီတိုင်းတည်းရကြီး collect လို့အတန်ထွက်ရမှာမဟုတ်ပါဘူးနော် collect the rubbish အမိုက်တွေစုတယ်ကောက်တယ်နောက်တစ်ခုက take out the rubbish ဆိုတာကပါအမိုက်တွေကိုတွားပြီးတော့ပစ်တယ်စွန့်တယ်လို့ပြောချင်တာပါ surf the web ဆိုတာကဘာလို့လဲဆိုရင် internet မှာ
တခုခုကိုရှာဖွေတာပြောတာနော် Google ကနေရှာဖွေတာမျိုးပေါ့နော်အဲ့တော့အခြေပြောမယ်ဆိုရင် surf the internet လို့သုံးလိုက်ရပါတယ်ဟုတ်ပြီနော် internet ကနေတခုခုကိုရှာဖွေတာပြောတာပါသူရဲ့ဗာလဲ online မှာဝင်ပြီးတော့ရှာတာပေါ့ feed the dog feed the dog ခွေးလေးကိုအစာကျွေးတာပါ feed the dog paint their pictures paint their pictures ဆိုတာကပကြီးဆွဲတယ်ပေါ့နော်ပုံတွေကိုစေးချဲတယ်ပကြီးဆွဲတယ်လို့ပြောချင်တာပါအဲ့တော့ဒီနေရာမှာ picture မှာလည်းအဲ့လိုပါပဲဒီနေရာလေးမှာ t နဲ့ t နဲ့ u နဲ့နေရာလေးမှာ k တန်လေးပါပါတယ်နော် picture လို့မဟုတ်ပါဘူး pic အဲ့လိုပါပါတယ်နော် picture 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 အဲ့လိုထွက်ပါတယ်နော် paint the house paint the house ဆိုတာကအိမ်ကိုဒါကတော့စေးချဲတာပါစေးတုပ်တာပါ sweep the floor sweep the floor ဆိုတာကကျန်းကိုပေါ့နော်ကျန်းပြင်မှာအမိုက်ကိုလှဲတာပါ okay တပြက်စီးလဲတယ်ပေါ့နော်နောက်တစ်ခုက mop the floor mop the floor အဲ့ဒါကကျတော့သူကကျန်းကိုတိုက်တာပေါ့နော် mop ဟာဒီဟာလေးနဲ့နော်ကျန်းတိုက်တန်လေးနဲ့ mop လုပ်တယ်လို့ခေါ်ပါတယ် practice လေ့ကျင့်ကြည့်အောင် I will go first in Myanmar and you will go second in English okay ကျွန်တော်ကရှိရမြန်မာလို့ပြောမယ်နောက်ကနေ English လို့လိုက်ပြီးတော့ရွတ်ကြည့်ပေါ့ okay ပရိစိတ်တယ် yeah tell the beats သို့မဟုတ် count the beats okay they ထည့်တာမထည့်တာကရတယ်နော်ဘာကြောင့်လဲဆိုကိုစိတ်တယ်ဆိုဥမာ I count my beats လဲရတယ်ပေါ့နော် he counts his beats စသည်ဖြစ်ပေါ့နော် my နဲ့ his တွေဟာရီထည့်သုံးလဲရတယ် okay count the beats or tell the beats တရားထိုင်တယ် okay meditate meditate တရားဟောတယ် okay နှစ်ခုရှိတယ် give the sermon နဲ့ preach the sermon တရားနာတယ် listen to sermon listen to sermon တငယ်ချင်းတွေနဲ့ကစားတယ် play with friends play with friends မီးနဲ့ကစားတယ် play with fire play with fire အဝတ်လျှော်တယ် do the laundry do the laundry အဝတ်လှမ်းတယ် hang up the laundry hang up the laundry အဝတ်ခောက်တယ် fold the laundry fold the laundry မိဘူးတိုက်တယ်ဘယ်လိုပြောလဲဒါလေးကသတိထားပါမိဘူးလေးကိုပဲပြန်သုံးပါပဲเนาะဘယ်လိုလဲဆို iron the laundry ဒါမှမဟုတ်ရင် iron the clothes အမိုက်တွေကိုစုတယ်ကောက်တယ်အဲ့တော့ဘယ်လိုသုံးမလဲဆိုရင် collect the rubbish အမိုက်စွန့်တယ် take out the rubbish နောက်တစ်ခုက internet မှာရှာဖွေတယ် surf the internet surf the net surf the web ခွေးကိုအစာကျွေးတယ် feed the dog feed my dog ဆိုလည်းရတာပေါ့ပုံကိုစီးချဲတယ်ပုံဆွဲတယ် paint the pictures အိမ်ကိုစီးတုပ်တယ် paint the house ကိတ္တခဏအနားယူတယ် take a break take a break တရစ်တမောအိတ်တယ် take a nap take a nap ချမ်းပြင်ကိုလဲကျင်းမယ် sweep the floor sweep the floor ချမ်းပြင်ကိုတိုက်မယ် mop the floor mop the floor that's it guys if you enjoyed this video don't forget to like and subscribe for more videos catch you later